ဒီအောင်ကြည့်လိုက်တာနဲ့ C major scale ဆိုပြီးတန်းတီးပြီဟုတ်ပြီကျွန်တော်တို့ကစာရွက်ပေါ်မှာရေးပြီးဆိုရင်ဒီလိုhyphen တွေခံတဲ့နေရာမှာခံပါတဘောတရား C sharp D flat ရှိတယ်ကြားမှာ D sharp E flat ရှိတယ် E နဲ့ F က half step ပဲရှိလို့သူက hyphen မခံထားဘူးအဲ့ဒါကိုနားလည်ရမယ် B နဲ့ C မှာဆိုရင်လည်း half step ပဲရှိလို့ ho hub C sharp major scale ကိုတွက်ထုတ်ခြင်းတယ်ဒါကြောင့်မို့ C sharp နဲ့စရမယ် C sharp နဲ့ဆုံးရမယ်ဆိုပြီးကျွန်တော်တို့တိထားပြီဒီကြားမှာရှိတဲ့ D E F G A B ဒါတွေကိုကျွန်တော်တို့က sharp ရမလား flat ရမလားမသိတဲ့အတွက်ကျွန်တော်တို့ကဒီ theory ကိုမှတ်ပြီးတော့လုပ်မယ်အဲ့တော့ဆက်စချင်း hold လို့ပြောတဲ့အတွက် W အဲ့တော့ C sharp နဲ့ D sharp ပေါင်းမှသူက whole step ရှိမှဖြစ်တယ်အဲ့တော့နောက်တစ်ခုက whole ဆိုတော့ဒီဟာကို hold လုပ်ရမယ်သူတို့ညော half step ပဲရှိနေတဲ့အတွက်ဒီလိုလုပ်လိုက်မယ်အဲ့တော့စာတွေ့မှာ E sharp ဆိုတာ F ကိုပြောတာဖြစ်ပါတယ် whole ကကြိုက်တော့ပါပြီအဲ့တော့ဒီကောင်က half ဆိုတာလာမှာဖြစ်ပါတယ်အဲ့တော့ F နဲ့ F ကနေရာမရွေ့သေးဘူးဖြစ်နေတယ်အကြောင်းကျွန်တော်က sharp လိုက်မယ်ဒါဆိုရင် F နဲ့ F sharp က half step ကြိုက်သွားပြီအဲ့တော့ဒီဟာ hold လာမယ် hold လာမှာဖြစ်တဲ့အတွက် G ကို sharp ပေးလိုက်မယ်ဒါမှ hold ဖြစ်သွားမယ် G sharp နဲ့ A နဲ့ကလည်း theory ရ hold လာတာဖြစ်တဲ့အတွက်ထပ် sharp ပေးလိုက်မယ်ဒါဆိုရင် hold ဖြစ်သွားပြီဒီဟာလည်း hold လာအောင်မှာ hold ဆိုတော့ဒီကောင် sharp ပေးလိုက်မယ်အဲ့တော့တနည်းအားဖြင့် B sharp ကစာတွေ့မှာရှိတယ် B sharp ကဘယ်ကိုရောက်သွားလဲဆိုရင် C ကိုရောက်သွားတာဖြစ်ပါတယ်ကျွန်တော်တို့နှိပ်ပြီးတီးပြီးဆိုရင် C ကိုတီးရမယ်အဲ့တော့ဒီကောင်က theory က half ပဲဖြစ်ချင်တာဖြစ်တဲ့အတွက် C နဲ့ C sharp က half step ရှိပါတယ်ဒါကြောင့်မို့ theory က hold half နဲ့ကြိုက်တော့ပါတယ်ဒါကြောင့်မို့ဒီ C sharp major scale ကိုကျွန်တော်တို့လက်တွေ့ပြန်သွားရအောင်ညာဘက်အတွက်လက်နံပါတ်2 3 ဒါ ascending အတွက်ဖြစ်ပါတယ် descending အတွက်လက်နံပါတ်2 ဘယ်ဘက်အတွက်လက်နံပါတ်3 ဒါ ascending အတွက်ဖြစ်ပါတယ် descending အတွက်3 solfege နဲ့မှတ်မယ်ဆိုရင်D major scale အကြောင်းလေ့လာရအောင်အဲ့တော့ theory တိုင်းသွားမယ် hold D နဲ့ E က hold ရှိတယ် hold E နဲ့ F က hold မရှိဖြစ်နေတယ်ရှောက်လိုက်မယ် hold half F sharp နဲ့ G နဲ့က half ရှိရယ်ဘာမှလုပ်စရာမလိုတော့ဘူးဒီကောင်က hold ရချင်တယ်ကွက်တိပဲ hold ဖြစ်နေတယ် A နဲ့ B ကလည်း hold ဖြစ်နေတယ်ဒီဟာ hold ရချင်တာဖြစ်တဲ့အတွက် C ကို sharp လိုက်မယ်အဲ့တော့C sharp နဲ့ D က half အဲ့တော့ theory တိုင်း hold half D major scale မှာဆိုရင် sharp ဘယ်နှလုံးပါလဲဆိုရင် F sharp ဆိုတဲ့ sharp တစ်ခုပါတယ် C sharp ဆိုတဲ့ sharp တစ်ခုပါတယ်အဲ့တော့ D major scale ဆိုရင် sharp နှလုံးပါတယ်2 sharp လက်တွေ့သွားရအောင်ဘယ်ဘက်အတွက်လက်နံပါတ်5 4 ascending ဖြစ်ပါတယ် descending ပြန်သွားမယ်1 2 3 4 5ညာဘက်အတွက်လက်နံပါတ်1 2 3 4 5
ဖြစ်ပါတယ် descending လက်နံပါတ်5 4 3 2 1 လက်နံဖက်ပေါင်းမယ်ဟောဒီ D major scale ကိုနမူနာယူပြီး D sharp major scale ကိုအမြန်ဆုံးတွက်မယ် D sharp major scale တွက်မှာဖြစ်တဲ့အတွက် D sharp E sharp F sharp G sharp A sharp B sharp C sharp D sharp ဆိုပြီးအကုန်လုံးကိုလိုက် sharp လိုက်တယ်ဟုတ်ပြီအဲ့မှာကျွန်တော်တို့ကဒီ D major scale ကိုနမူနာယူပြီးတော့ D sharp major scale ကိုအမြန်တွက်မှာဖြစ်တဲ့အတွက် D major scale မှာကြည့်မယ်ဆိုရင် sharp ကဘယ်နှခုပါလဲဆိုရင်တစ်ခုနှစ်ခု F ကို sharp ထားတယ် C ကို sharp ထားတယ်အဲ့အတွက်ကျွန်တော်တို့ကဒီ F sharp ကိုထပ် sharp လိုက်မယ်F sharp ကိုထပ်ရှက်လိုက်မယ်ပြီးရင် C sharp ကိုပြန်ပြီးတော့ထပ်ရှက်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ကစာတွေ့အရာ D sharp major scale ကိုအမြန်ဆုံးတွက်လိုက်တာဖြစ်ပါတယ်အဲ့တော့ theory တိုင်းစစ်မယ်ဆိုရင်လည်းဒီ E sharp ဆိုတာတနည်းအားဖြင့် F ကိုပြောတာဖြစ်ပါတယ်အဲ့တော့ D sharp နဲ့ F က whole ဒီ F sharp ရှိနေတဲ့အောင်နောက်တစ်လုံးထပ်ရှက်လိုက်တာဒါတနည်းအားဖြင့်ဒီကောက်အောင်ကိုသူကdouble sharp လို့ခေါ်တာ double sharp ရဲ့တင်ကေတာဒါမျိုးမဟုတ်ပါဘူးကျွန်တော်လောလောဆယ်နားလည်လွယ်အောင်ဒီတိုင်းလေးရေးပြတာပါအဲ့တော့ F sharp ရှိနေတဲ့ဟာနောက်တစ်လုံးထပ် sharp လိုက်တော့ကျွန်တော်တို့က G ရောက်သွားပါတယ်ဒါကြောင့်မို့ F နဲ့ G က whole step ရှိပါတယ်အဲ့တော့ whole DG နဲ့ DG sharp က half step ရှိပါတယ်ဒါကြောင့်မို့ half whole half ဟုတ်ပြီ G sharp နဲ့ A sharp က whole ရှိတယ် A sharp နဲ့ B sharp က whole ရှိတယ်အဲ့တော့ B sharp ဆိုတာစာတွေ့မှာရှိတယ်တကယ်တီးရင် C ကိုတီးမယ်အဲ့တော့ကျွန်တော်တို့ကဒီမှာ C sharp ရှိနေတဲ့ဟာကိုကျွန်တော်တို့ကထပ် sharp လိုက်တယ်ဒီတစ်လုံးထပ် sharp လိုက်တော့သူက D ရောက်သွားတယ်ဒါကြောင့်မို့ C နဲ့ D နဲ့ဟာ whole ရှိတယ် D နဲ့ D sharp က half step ရှိသွားတယ်ဒါကြောင့် theory တိုင်း whole half whole half ဆိုပြီးရတော့တာဖြစ်ပါတယ်အတွက်လက်နံပါတ်3 2 1 ascending အတွက်ဖြစ်တယ် descending အတွက်လက်နံပါတ်3 1 2 3 ညာဘက်အတွက်လက်နံပါတ်3 1 2 3 ascending အတွက်ဖြစ်တယ် descending အတွက်လက်နံပါတ်3 2 လက်နက်ဖက်ပေါင်းမယ် software နဲ့မှတ်မယ် do re mi fa sol la ti do do ti la so fa mi re do ဒီ sharp ရှိတဲ့နေရာမှာ do re mi fa sol la ti do do ti la so fa mi re do လိုက်ပြီးမယ်
ဒီတစ်ခါ E major scale တွက်မယ်ဟုတ်ပြီ E F G A B C D E အစဉ်လိုက်ရေးထားပြီး E နဲ့စ E နဲ့ဆုံးတယ်ဟုတ်ပြီ theory တိုင်းတွက်မယ်လိုချင်တာ whole step ရှိနေတာ half step ဖြစ်နေတဲ့အတွက် sharp လိုက်မယ်ဒါဆိုရင် whole step ဖြစ်သွားပြီဟုတ်ပြီလိုချင်တာ whole step ရှိနေတာ half step ပဲပြန်ဖြစ်သွားတဲ့အတွက် sharp လိုက်မယ်ဒါဆိုရင် whole step ဖြစ်သွားပြီ okay လိုချင်တာ half step ရှိနေတာလဲ half step ဖြစ်သွားတာဖြစ်တဲ့အတွက်ဘာမှထပ်လုပ်စရာမလိုဘူးလိုချင်တာက whole step ရှိနေတာလဲ whole step ဖြစ်တဲ့အတွက်ဘာမှထပ်လုပ်စရာမလိုဘူးလိုချင်တာ whole step ဖြစ်နေတာ half step ဖြစ်နေတဲ့အတွက် sharp ပေးလိုက်မယ်ဒါဆိုရင် whole step ရသွားပြီဟုတ်ပြီလိုချင်တာက whole step ဖြစ်နေတာက half step ပဲဖြစ်တဲ့အတွက် tab sharp လိုက်မယ်ဒါဆိုရင် whole step ဖြစ်သွားပြီလိုချင်တာက half step ဖြစ်နေတာလဲ half step ဖြစ်သွားတဲ့အတွက်ဘာမှလုပ်စရာမလိုတော့ဘူး whole half okay E major scale မှာ sharp တစ်လုံးနှလုံးသုံးလုံးလေးလုံး four sharp key E လို့မှတ်လိုက်ပါဘယ်လက်အတွက်လက်နံပါတ်5 4 ascending အတွက်ဖြစ်ပါတယ် descending အတွက်လက်နံပါတ်1 2 3 ညာဘက်အတွက်လက်နံပါတ်1 2 3 ascending အတွက်ဖြစ်ပါတယ် descending အတွက်လက်နံပါတ်5 4 3 လက်နှစ်ဖက်ပေါင်းမယ် software နဲ့မှတ်မယ် do re mi fa sol la ti do ti la so fa mi တဲ့တို့ကိုကျွန်တော်တို့လိုက်